ရိသတ်များအလုံးပဲမင်္ဂလာပါရှင်။ကျမတို့မြန်မာလူမျိုးတို့ရဲ့မနှက်စာရဲ့အစားအသောက်တွေထဲမှာအီကြွေးဟာမပမဖြစ်တဲ့မုတ်တစ်မျိုးဖြစ်ပြီးတော့လူတိုင်းကြိုက်နှစ်သက်ကြပါရဲ့။လက်ဖက်ရည်နဲ့တောက်မလား။မောဟင်းကနဲ့အုံးနုခောက်ဆွဲတဲ့ထိတ်ညက်ပြီးတော့စားမလား။အရန်ကိုဂရင်းတွေသွားစီမှာအတိကြပါပဲနော်။ကြပါမယ်။တချို့သောမတမာသူတွေကအီကြွေးကိုကျွတ်ကျွတ်ရွရွဖြစ်အောင်ပလတ်စတစ်ဘူးကုန်တွေကိုထည့်ကျော်ရဲဆိုတာတကယ်ဟုတ်ပါသလားဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့အီကြွေးနဲ့အကြော်စုံတွေကိုကျွတ်ကျွတ်ရွရွလေးဖြစ်အောင်ဘလို့မတမာနီးနဲ့ကြော်နေကြသလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ဒါကြောင့်အရေးကြီးတဲ့အကြောင်းအရာဖြစ်တဲ့အတွက်ဗီဒီယိုကိုအဆုံးထိကြည့်ပေးဖို့တောင်းဆိုချင်ပါတယ်ရှင်မတို့ရဲ့မြန်မာနိုင်ငံမှာတမာအာဇီဝကြတာတွေကိုလှုပ်ရှားသလိုတမာအာဇီဝမကြတာတွေကိုလှုပ်ရှားနေကြတာတွေတောင်းလို့ပုံနေတာပါပဲခစ်တွေစနစ်တွေပြောင်းလဲလာပေမဲ့ပြောင်းလဲမသွားတာလူတွေရဲ့စိတ်ပါပဲခစ်မမီခင်ကတည်းကမြန်မာနိုင်ငံထုတ်ဆေးဝါးအတူတွေပစ္စည်းအတူတွေကိုပေါ်ပေါ်လောလောတရုတ်ကယူပြီးတော့ချင်းထည့်ရောင်းခဲ့ကြပါတယ်ကလေးတွေစားတဲ့ကြောင်းမုတ်စည်ရန်လိုမျိုးနေရာမျိုးမှာတော့ဆေးလိပ်ကွန်တားမြစ်အစားတောက်ကုံတွေကိုစီးပွားရေးလောဘတစ်ခုရဲနဲ့ရောင်းချနေကြပါတယ်ဘသူတစ်တေငါမတိပြီးရောဆိုတဲ့စိတ်နဲ့အစိတ်အတော့ဖြစ်စီတာတွေကျမ်းမာရေးနဲ့ညင်ညွတ်တာမညင်ညွတ်တာတွေကိုမကြည့်တော့ပဲကိုကျိုးကိုသာရှာနေကြတာတပုံကြီးပါပဲမြန်မာနိုင်ငံမှာစားတောက်ကုံတွေနဲ့ပတ်သက်လို့အတုလုပ်တာတွေ quality မမှီရာတွေကိုရောင်းတာကတာမန်ကိစ္စတစ်ခုလိုတောင်ဖြစ်နေပါတယ်ရှင်ငယ်ဘွားကလည်းပြိတက်ကြီးတို့ကြုံခဲ့ကြခဲ့ဘူးမှာပါတရုတ်ထုတ်ဂျူးမြစ်ဆိုပြီးကော်ချောင်းလွန်ဟာမျိုးကြီးတွေကိုငရုတ်တီးတွေနင်းကန်ထဲထားတဲ့ဂျုံကျော်တွေထိုင်းဘက်ကလာပါတယ်ဆိုပြီးဘဲရအသားတွေနဲ့မှမသိဘဲနဲ့ပင်လယ်စာအတုတွေကမြန်မာနိုင်ငံကထုတ်နေရတွေကြီးပါပဲ2013-2014လောက်ကတခစ်ထခဲ့ပါသေးတယ်မွေသားနဲ့လှုပ်တယ်ဆိုတဲ့ကြက်ဦးချောင်းတွေဝက်စီခဲနဲ့လှုပ်တယ်ဆိုတဲ့ထောဘက်တွေပဲစီတွေကိုလည်းတိကြမယ်ထင်ပါတယ်ရှင်အဲ့လိုအတူတွေခက်စားနေတဲ့ဂျားတွေကနေထူးထူးခြားခြားထက်ကြခဲ့ရတာကစီကြော်တွေအကျွတ်ရမပြတ်စေဖို့ကော်ရည်တန့်ဘူးတွေထဲကြော်တယ်ဆိုတာပါပဲဆိုရှယ်မီဒီယာတွေခက်မစားခင်ကတော့လိုင်းပေါ်မှာဗီဒီယိုတွေပြန့်နှံ့ခဲ့တဲ့အကြောင်းပါဘာကြောင့်ထဲကြော်ရလဲဆိုတော့တာမန်ဆိုရင်အီကြခွေးတွေပဲကြော်တွေအကျွတ်ကြော်ရတဲ့အရာတွေကစားတောက်ကုန်လုပ်ငန်းမှာရောင်းမကုန်လို့ကျရင်လေးတက်လက်ပြီးပြုတ်လို့လွှင့်ပြရတတ်ပါတယ်ဒါကိုစီးတဲ့ပလတ်စတစ်ရေတံဘူးကိုထည့်ကျော်လိုက်ရင်အရေးပျော်သွားတဲ့ရေတံဘူးကကော်ကြောင့်ဗနေရထထအကျွတ်ရမပြတ်တော့ဘူးလို့သိရပါတယ်အသုံးပြုပုံကတော့စားအုပ်စီကိုရေတံဘူးတွေထည့်ပြီးရေခဲရိုက်နှစ်ခုလုံးခဲသွားပြီဆိုတော့မှမီးအပူချိန်ကောင်းနေတဲ့စီအိုးတွေကိုခဲနေတဲ့စီဘူးအဲ့ဘူးဘူးလိုက်ပြစ်ထည့်လိုက်တာပါပဲမျက်စိရှည်တဲ့ခဲနေတဲ့စီဘူးကအရေးပျော်ပြီးစီတဲကိုပျော်ဝင်သွားတာကိုမျက်ဝါးထင်ထင်မြင်တွေ့ခဲ့ဘူးပါတယ်ဒီလိုနီးနဲ့ပဲကြော်တွေနှစ်ပြန်ကြော်တွေကိုမတမာတဲ့နီလန်းမျိုးတွေနဲ့ရောင်းချခဲ့ဘူးပါတယ်ကြော်ရောင်းတဲ့လူတွေကတော့ကြိုက်ပေမဲ့စားတဲ့သူတွေကတော့ဘေးထွက်ဆိုးကျိုးတွေကိုအလူးလိတ်ခံရပါတော့တယ်တာမန်အားဖြင့်ပြေဝါစီမပြေဝါစီရဲလို့စီနှစ်မျိုးခွဲခြားထားပါတယ်ကျမတို့စားသုံးနေတဲ့စားအုံစီတွေဝက်စီကြက်စီအမဲစီထောဘက်တွေကပြေဝစီတွေဖြစ်ပြီးတော့ကျန်းမာရေးကိုလုံးဝအထောက်အကူမပြုစေပါဘူးနှလုံးသွေးကြောကျင်နာတွေအဝလွန်နာတွေကိုဖြစ်စေပါတယ်ပြေဝစီတွေကတော့တန်လွင်စီမြေပဲစီစစ်စစ်အသီးနှံတွေကပါတဲ့အစီနဲ့ငါးကြီးစီတွေဖြစ်ပြီးတော့ကျန်းမာရေးနဲ့အထူးညီညွတ်ပြီးတော့ကောင်းမွန်စေပါတယ်ဒီလိုနှမျိုးရှိရတဲ့ကကျန်းမာရေးကိုထိခိုက်စေတဲ့ပြေဝစီစားအုပ်စီကိုသုံးပြီးကြော်တဲ့အပြင်ကိုပလတ်စတစ်ကိုထည့်ကြော်တဲ့အစားအစာတွေကိုတွေးကြည့်လိုက်ပါလူကိုဘလောက်တောင်ကောင်းကျိုးမဖြစ်စေလဲသိတာရယ်
ရှင်နှောင်းကတော့အခုလိုမျိုးစီဘူးလိုက်ထဲကြော်တာတွေကိုစားသိခဲ့ရပေမဲ့အခုခေတ်မှာရောရှိသေးလားဆိုတာမသိရပါဘူးတကယ်ကိုလှုပ်လဲမလှုပ်တင်တယ်လို့မလှုပ်အပ်တာမို့လို့တတ်နိုင်တယ်လို့စေနာထားရင်လူတို့ကိုအကျိုးပြုတာတွေပဲလို့ဘုလုပ်ငန်းရှင်တွေကိုမြစ်တာရဲ့ခံကြမာရရှင်ဟုတ်ကဲ့ပါ ဒီနေ့ဗီဒီယိုမှာတော့အစာကွေးတွေကိုကြွကြွရွရလေးဖြစ်အောင်ဘယ်လိုမှတမာတဲ့အနေနဲ့ကြော်နေကြတယ်လဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ရှင်။နောက်တစ်ပတ်နောက်တစ်ပတ်ဒီမှာလည်းဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတင်များကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျမတို့ရဲ့ channel လေးကို subscribe လေးလုပ်ပေးဖို့အတွက်မမေ့ပါနဲ့နော်။မြန်မာပြည်သူပြည်သားပေါင်းစိတ်ချမ်းသာကို